င်္ဂလာပါရှင်ဒီမှာတော့ပူအီအီနွယ်ပါ UV ရုံမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြို့ပြဆစ်စင်ရေးကာလအတွင်းမန္တလေး PDF တပ်ဖွဲ့ဝင်တွေလိုက်နာရမဲ့လမ်းညွှန်ချက်တွေကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကဇူလိုင်လ15ရက်နေ့မှာထုတ်ပြန်လိုက်ပါတယ်စီကံချက်တွေကိုတပ်ဖွဲ့ဝင်တွေသာမကဘဲပြည်သူတွေပါသိရှိစေချင်တာကြောင့်အခုလိုထုတ်ပြန်လိုက်တာလို့မန္တလေး PDF တာဝန်ခံတူက DVV ကိုပြောပါတယ်ဒီထုတ်ပြန်ချက်ထဲမှာမျိုးရော်တွေကိုတိမ့်ပိုက်ထိမ့်ချုပ်ထိုးစစ်ဆင်ရမှာတပ်ဖွဲ့ဝင်တွေလိုက်နာရမယ့်စီကံချက်တွေပြည်သူဆက်ဆံရေးဆိုင်ရာလမ်းညွှန်ချက်တွေနဲ့အရေးပေါ်အခြေအနေဖြစ်ပေါ်တဲ့အခါလိုက်နာဆောင်ရွက်ရမယ့်လမ်းညွှန်ချက်တွေဆိုပြီးအပိုင်း၃ပိုင်းခွဲထားတာကိုတွေ့ရပါတယ်။မျိုးရော်တွေကိုတိမ့်ပိုက်ထိမ့်ချုပ်ဖို့ထိုးစစ်ဆင်ရမှာအရသာပြည်သူတွေကိုအနိုင်ကျင့်ဖမ်းဆီးနှိပ်စက်တပ်ဖြတ်တာတွေမပြုလုပ်ဖို့ပြည်သူလူထုတွေရဲ့ပိုင်ဆိုင်တဲ့စီးစိမ်ဥစ္စာတွေကိုအနိုင်ထက်ပြုပြီးသိမ်းယူတာတွေမပြုလုပ်ကြဖို့စီဘေးရှောင်ဒုက္ခသည်တွေအပါအဝင်ပြည်သူလူထုစီကနေငွေကြေးကောက်ခံတာတွေလုံးဝမပြုလုပ်ကြဖို့အစရှိတဲ့အချက်၁၀ချက်ပါဝင်တဲ့စီကံချက်တွေကိုသတ်မှတ်ထုတ်ပြန်လိုက်တာလို့တပ်ဖွဲ့တာဝန်ရှိသူကပြောပါတယ်။ဒါပြင်တပ်ဖွဲ့ဝင်တွေအနေနဲ့ဝေစားစီရင်ပြောဆိုနေထိုင်မှုကအစပြည်သူတွေကိုအနိုင်ကျင့်ပြုမှုထိန်းချောက်တာအထိပါအထူးလေးထားရှောင်ကျဉ်ကြရမယ်လို့လည်းပါရှိပါတယ်။ညွှန်ကြားချက်တွေကိုတပ်ဖွဲ့ဝင်တွေဖောက်ဖျက်ကျူးလွန်ရင်သမတ်ထားတဲ့စီကံထိန်းသိမ်းလုပ်ငန်းစဉ်တွေအတိုင်းတိတိကျကျထိထိရောက်ရောက်အေးအေးယူဆောင်ရွက်သွားမယ်လို့လည်းဖော်ပြထားပါရဲ့ရှင် ARE တိုင်းလေးမျက်နှာမြို့နယ်မှာစစ်ကောင်စီခံရဲကြီးအုပ်ချုပ်ရေးမှုတွေကစစ်မှုထံအမှတ်စဉ်3အတွက်မျိုးသမီးတွေကိုပါဖိအားပေးစည်းရင်ကောက်ယူနေတယ်လို့ဒေသခံတွေကပြောပါရယ်လေးမျက်နှာမြို့နယ်မှာဇူလိုင်လ10ရက်နေ့ကနေစတင်ပြီးစစ်ကောင်စီခံရဲကြီးအုပ်ချုပ်ရေးမှုတွေကမျိုးသမီးတွေပါမဖြစ်မနေစစ်မှုထံရမယ်ဆိုပြီးစစ်မှုထမ်းစင်ကောက်ယူနေရလို့ဆိုပါတယ်။အုပ်ချုပ်ရေးမှုတွေကလိုရာထက်ပိုပြီးဖိအားပေးချင်းချောက်ခိုင်းစေနေတာဖြစ်ပြီးပြန်မေးလည်းမေးခွင့်မရှိပဲကောက်ခံနေတာလို့ဒေသခံတယောက်ကပြောပါတယ်။အမျိုးသမီးစစ်မှုထမ်းမှုမကြမိသလိုတရားဝင်ညွှန်ကြားလာတာလည်းဒီနေ့အထိမရှိသေးပဲအောက်ခြေကရဲကြီးအုပ်ချုပ်ရေးမှုတွေကညွှန်ကြားချက်အတိုင်းမလုပ်တာတွေရှိနေတယ်လို့လေးမျက်နှာမျိုးနဲ့စစ်မှုထမ်းစင်ခေါ်ရေးအဖွဲ့နဲ့နှီးဆက်သူတယောက်ကပြောပါတယ်။ဒါပေမဲ့လေးမျက်နှာမျိုးနယ်ကဒီရွာ20လောက်မှာစစ်ကောင်စီရဲ့ညွှန်ကြားချက်အရဆိုပြီးစစ်မှုထမ်းအမှတ်စဉ်3အတွက်အသက်18နှစ်ကနေ28နှစ်အတွင်းရှိတဲ့မျိုးသမီးတွေကိုစီရင်ကောက်ယူနေတယ်လို့ဒေသခံတွေကနေတစင်သိရပါတယ်။စီရင်မှာပါသူတွေတိတ်ရှောင်သွားရင်ကျန်ရှိတဲ့မိသားစုဝင်တွေကိုစစ်ကောင်စီတပ်ကဖမ်းဆီးမယ်လို့ရဲကြီးအုပ်ချုပ်ရေးမှုတွေကထိန်းချုပ်နေတယ်လို့လည်းသိရပါတယ်ရှင်။ရှမ်းမြောက်ပိုင်းတန့်ရံနဲ့မိုင်းရဲမျိုးတွေမှာဝါနဲ့ SSPP တပ်တွေအင်အားထောင်ချီဝင်ရောက်တပ်ဆွဲတာကဘလို့သဘောဆောင်နေပါသလဲ။လီလာသူရီရဲ့အမြင်သုံးသက်ချက်တွေကိုဖတ်အောင်ကစူးစီးတင်ဆက်ပေးထားပါရရှင်ရှမ်းမြောက်မှာတစ်တုံညာနှစ်ခွန်ဆစ်စင်ရေးတကြော့ပြန်လာပြီး MNDA ကလာရှုကိုစတင်ထိုးစစ်ဆင်ခဲ့တဲ့နောက်မှာတော့ဝါတပ်ဖွဲ့ UWSA ကထန်ရမ်းမြို့ကိုအင်အားလုံးရင်နဲ့ဝင်ရောက်တပ်ဆွဲခဲ့သလိုမိုင်းရဲမြို့မှာလည်းရှမ်းတပ် SSPP SSA ကဝင်ရောက်တပ်ဆွဲခဲ့ပါတယ်ဒီမျိုးတွေမှာစစ်ကောင်စီတပ်တွေလည်းရှိနေတာဖြစ်ပြီးဒီခြေနေကဘလို့သဘောဆောင်ပါသလဲနိုင်ငံရေးလေတာသုံးသက်သူဒေါက်တာလာကျော်စောကတော့စစ်ကောင်စီနေနဲ့သူတို့တိုက်ခိုက်ပြီးမှလက်လွတ်ရတာထက်နှစ်ဦးသဘောတူပေးလိုက်တဲ့အခြေအနေလို့ဆိုပါတယ်။ဒါအပြင်ရှမ်းမြောင်မှာထိုးစစ်ဆင်နေတဲ့တော်လိုင်းအင်အားစုတွေနဲ့ဒီအဖွဲ့တွေကြာစစ်ကောင်စီကရန်တိုက်ပြီးလို့လည်းယူရချက်လည်းရှိပုံရတယ်လို့ဆိုပါတယ်။ဘာမှမတိုက်ဖဲနဲ့သူတို့နဲ့ဆွေးနွေးပြီးတော့ပေးလိုက်တာဆိုတော့စစ်ကောင်စီအနေနဲ့ဟိုစစ်တိုက်ပြီးမှလက်နက်ချပြီးအလံဖြူထောင်ပြီးပေးတာနဲ့ဆိုင်ရင်ဒီလိုအေးအေးဆေးဆေးဆွေးနွေးလိုက်တာသူတက်လဲသူထိန်းထိုင်တာပေါ့ဗျာ။အဲ့လိုလုံးလို့ရမယ်နောက်တစ်ခုကသူကဒီလိုတွက်ပုံရတယ်ဗျာအဲ့လိုပေးလိုက်ရင်ဒီတိုင်းရင်းသားဟိုနေ့အချင်းချင်းတိုက်ကုန်ကြလိမ့်မယ်သူများသူတွက်တလားမသိဘူးအဲ့ဒီအတွက်ပါရည်ရွယ်ပြီးပေးပုံရတယ်ဗျာတစ်ဖက်မှာလည်းဝါနဲ့ SSPP တို့ရှမ်းမြောက်တိုက်ပွဲတွေမှာပါလာမလားဆိုတဲ့မေးခွန်းတွေရှိပေမဲ့ဒီလိုအခြေအနေမျိုးထီတော့ဖြစ်လာနိုင်ပွဲမရှိဘူးလို့နိုင်ငံရေးလီလာသုံးသက်သူအတန်းဆိုနိုင်ကပြောပါတယ်အထူးသဖြင့်ဝါအနေနဲ့လာရှုတိုက်ပွဲကြောင့်တိုင်ရန်ကိုစင်မီကူလာမာနဲ့လာရှုကနေထွက်ပြေးလာနိုင်တဲ့စီရှောင်းတွေရေးတွေ့ဆိုရင်လို့အခုလိုမျိုးဝင်ထိန်သိမ်းတာဖြစ်သလို SSPP အနေနဲ့လည်းဝါလန်ချောင်းတိုင်လိုက်တဲ့သဘောလို့လည်းဆိုပါတယ်ဒီပြီးခဲ့တဲ့ကျွန်တော်တို့တိတုံညာမြေကွန်ပထမလိုင်းတော့ကျွန်တော်တို့ထွက်ရှာမရှိတဲ့စီဘေးရှောင်းတွေကကျွန်တော်တို့ကုကန့်ငတ်နေတော့ဝါနေတဲ့ဝင်သွားတဲ့အခါတောင်းနေချီပြီးတော့ဝင်သွားတဲ့အတွက်ဝါနေကဒီဒုက္ခတွေများကဲဆဲဆောင်တော့ရည်အတွက်တော့ကုန်ကြပြီးတော့သူတို့အနေနဲ့ချင်းချင်းဆောင်တော့ခဲ့ရတဲ့အတွေ့အကြုံရှိပါတယ်
ဒါကြောင့်မို့အဲ့လိုမျိုးနောက်မဖြစ်ဖို့အတွက်သူတို့တန်ရန်နဲ့မိုင်းရင်ကျွန်တော်တို့ဒီနေရာဝင်ရောက်ယူထားတာဖြစ်ပါတယ်သို့တော်ညာလဲအဲဒီအဆက်ဆက်ပြီးရတော့ယူလူအစီရဲ့လမ်းကြောင်းတိုင်းလိုက်ပြီးတော့လုံနေတာသာဖြစ်ပြီးတော့အားမသူကလဲဆီရမိုင်းရင်ကိုတိုက်ဖြစ်ရှိရှိမရှိပါဘူးမိုင်းရင်ဘက်မှာ SSPB နဲ့ TNL လေးစီတင်မာနေရတဲ့နဲ့ပတ်သက်လို့ဗဆမ်းမှာတွေးဆဆွေးနွေးခဲ့ပြီးရလာကောင်းတွေရှိခဲ့တယ်လို့နှိစက်သူတွေကလည်းပြောကြပါတယ်။နှစ်ဖက်အဖွဲ့တွေကတော့ဒီဘီကဆက်သွယ်မေးမြန်းနေပေမဲ့ဆက်သွယ်လို့မရသေးပါဘူး။ပြီးခဲ့တဲ့တစ်တုံညာနှစ်ခုဆစ်စင်ရေးပထမပိုင်းတုန်းကတော့ဟိုဘန်နဲ့ပန်လုံမြို့တွေကိုမြောက်ပိုင်းမှာမိတ်တပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတဲ့နောက်ဝါတပ်ဖွဲ့ကဝင်ရောက်တပ်ဆွဲခဲ့ပြီးတနက်ဖောက်စရာမလိုပဲနယ်မြေတွေကိုထိန်းချုပ်နိုင်ခဲ့တာရှိပါတယ်။ကျွန်တော်ထပ်အောင်ပါဒီဗီဒီယိုမြင်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါ။ဒီမှာတော့ပူအီနွယ်ပါ။ကြည့်ရှုနာဆင်ပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရရှင်။